မင်္ဂလာပါဒီနေ့တိလဲမှာဖျက်ခင်ရဲ့နှုတ်ကပတ်တော်တူဖတ်ကြမယ်နော်နှုတ်ကပတ်တော်ပင်မယ်ဆလန်ကျန်ရဲ့ဆရာရဲ့ဆုတောင်းတန်လေးပေါ့အကျွန်ုပ်ခံရသစင်းရဲ့ချင်းကိုကြည့်ရှု၍ကဲနှုတ်တော်မူပါကိုတော်ဤတရားကိုမမဲ့မရော့ပါအကျွန်ုပ်အမှုကိုဆောင်၍အကျွန်ုပ်ကိုရွေးနှုတ်တော်မူပါဗျာဒိတ်တော်အားဖြင့်သက်ရှင်စေတော်မူပါမတရားသောသူတို့သည်အထုံးအဖွဲတော်တို့ကိုမရှာသောကြောင့်getting chin hin we cha ba yi o thawara phia tana song met daw mu chin tabo di jwe wa ba yi sin daw mu chan ne ngi a chinuk ko ta shin se daw mu ba a chinuk ko myin se daw tu ne yan phet pyu daw tru di mya cha ba yi tu taw le a chinuk di tat te khan daw mu chat tu ma lwe ywe ma taw ba tisa ma shi daw tru ko a chinuk di myin ywe sait ma ba yi chaung mu ka tru di pyat dei daw saka ko na ma thong be ne cha ba yi ကိုယ်တော်ဤဥပရိသများကိုအကျွန်ုပ်နှစ်သက်ကြောင်းကိုမှတ်တော်မူပါ။အိုးထောက်ရဖျားဂယုနာတော်ရှိသည့်အတိုင်းအကျွန်ုပ်ကိုအသက်ရှင်စေတော်မူပါ။နှုတ်ကပတ်တော်အလုံးစုံတို့သည်ဟောမှန်ပါ၏။တရားသဖြင့်စီရင်တော်မူချက်ရှိသည်များတို့သည်အစဉ်အမြဲတည်ကြပါ၏။အရောက်စီတိုင်းဖျားရှင်ကောင်းကြီးဖြစ်စေ။ကျေးဇူးများတင်နေနောက်ပြန်တွေ့ကြဆုံးနော်။ဘိုင်ဘိုင်။